现在我是嘛，你们是红的，也有阳山，你们那是叫也有文雅古代的品牌的。72 from Yenamo FC. Play with the jersey number 70, Ye Wei Ang. Replay by play with the jersey number 26, Ye Guru.
ရဲနာဘုံအစီမှာနံပါတ်8ရှင်ဘင်းစာနံပါတ်19ဝင်းကိုကိုချေဝင်ရောက်ကြတာဖြစ်ပါတယ်32ဖြစ်ရဲနာဘုံအစီပလေးဝင်းတဲ့ဂျာစီနံပါတ်8ရှင်ဘင်းရီပလေးဘိုင်ပလေးဝင်းတဲ့ဂျာစီနံပါတ်90ဝင်းကိုကိုချေ
¡Vamos!